တင်းလိုက်တိုင်းဒေသကြီးဒဝံမြို့ရဲ့အရှိတ်မိုင်30ကျော်အကွာဟိနာရွာရှိထိုင်းနိုင်ငံသားပိုင်မြန်မာပုံမီပတ်ကုမ္ပဏီမှလုပ်ကိုင်နေတဲ့ဟိနာခဲမဖြူအဖြိုင်နဲ့တတူပိုင်လောက်ွက်ဘီမှာဇူလိုင်လ9ရက်နေ့မနက်ပိုင်းကမြေပြိုကျမှုဖြစ်ပွားခဲ့ပြီးဒေသခံတအူတည်ဆုံးခဲ့ကြောင်းသိရပါဗျ။မြေပြိုကျမှုဖြစ်ပွားခဲ့တဲ့နေရာမှာဟိနာမိုင်လောက်ွက်စိုက်ဘီရှိရှို့အတွင်းမှာဖြစ်ပြီးတနိုင်တစ်ပိုင်လောက်ကိုင်နေတဲ့ဒေသခံများခဲထုတ်နေစဉ်ပြိုကျမှုဖြစ်ပွားခဲ့ခြင်းဖြစ်ပြီးမြေပြိုကျမှုကြောင့်ဟိနာကျွရအမှတ်6ရပ်ကွက်နေဒေါ်အေးအေးသက်အသက်40မှာမြေပြိ၍တည်ဆုံးခဲ့ကြောင်းဒေသခံများထံမှသိရပါဗျ။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးဟိနာတတုမိုင်စောင့်ကြည့်ရဲ့အဖွဲ့ဝင်ဖြစ်သူမြောင်းပြိုကျွရမှာဥရောင်းအခုလိုပြောပါဗျ။ဇူလိုင်လဒီခုနှစ်နေပေါ်တော့မနက်7:00နာရီလောက်ပါဒီကျွန်တော်တို့ဟိန်းတကြီးရကဒေသခံကောင်းမလေးတွေဒီမြောင်းလူကြီးရဒေသခံအမျိုးသမီးလေးတွေဒီနံပါတ်5ဆိုင်မှာသူတို့ကဟိုမိစားလေးတွေကိုလက်နဲ့ဟိုပစုဖွဲ့လေးနဲ့ရိုက်ရိုက်ပြီးတော့သူတို့ခဲချင်ရတော့အဲ့ဒီတက်ဆိုတဲ့အမျိုးသမီးလေးကဒီခုနောက်ဒီနေ့သူရင်းနဲ့မိလုံးဆိုတဲ့ကလေးမလေးကိုပြောခေါ်လိုက်တော့မိလုံးလားသူဘာဖြစ်လို့ကြီးရပ်သွားလဲမသိဘူးတစ်ချက်သွားကြည့်ရအောင်လို့သူကပြောပြီးတော့အစီကတက်သွားတယ်မိလုံးဆိုတဲ့ကလေးမလေးကအနာလိုက်သွားတာပေါ့နော်အဲ့တော့မိလုံးဆိုတဲ့ကလေးမလေးကရစ်နဲ့ဒီမျိုးကြီးဖြစ်သွားတာကိုမြင်လိုက်တော့သူကပြန်လှည့်ပြေးတော့ပုံပေါ်သူအကတ်မှာသူ့ချစ်ကလေးကိုလည်းမြင်နေရေးနဲ့ကျွန်တော်ဒီကအခေါ်တော့မြေဖောင်ညောတာပေါ့ဗျာအဲ့ဒီမြေဖောင်ว่าลาบิพုံว่าတော့พုံว่าတော့ไอ้กอมมะเลโหเบตูตูว่าโหโหเลซี่กงกงนี่พวกมาถ่ายได้อนุสมีจันได้หลูดิจันได้หลูดิอนุสมีเลดิว่าวายอยู่แล้วสเวตเต็มไล่เลยสุติอยู่แล้วไอ้นี่เนี่ยตัวได้ไอ้โหมาอีแซ่อะไรเอาหลูดอฮะมาอีแซ่มีชีกูเบมาแล้วมีชีกูสุดแล้วอ่ะมาคือเปลี่ยนตัวทีတော့เลคาเลดิเว่ปองอ่ะวะเนาะไอ้เลคาเลดิปองတော့ตูรู้ยีเลเนี่ยเลคาเลดิขาเนี่ยสุดแล้วอ่ะอัตชินได้เลยသူပေါ်ပြီးကုမီတောင်းတော့သူတို့ကလက်နဲ့ရက်ပြီးတော့ဖော်တာပေါ့အဲ့ဒီရေးသူတို့ကိုရက်ဝင်ပြီးအချိန်မှာကုကူလေးရယ်ဖော်သူ့ကိုဖုံးနေတာကအပေါ်ကပြူကျလာတဲ့မြေချင်းတော့ဖော်ရနေနေရေးလေးနဲ့ဆိုတော့ဖော်ရနေနေလွယ်သွားတာပေါ့နော်အဲအဲ့လိုသူတို့မျက်နှာဆက်ဆံလေးဖော်ရတဲ့အချိန်မှာအကောင်မလေးရဲ့ရင်ပတ်မှာကဟိုကက်ကောင်းကက်ကောင်းကဝင်ပြီးတော့ဖြောက်ပြီးတော့အနောက်မှာကကြောက်တုံးလုံးတုံးနဲ့နှင်းမိသွားတော့အမှန်တန်ရိုးရိုးကြတူးကျသွားတယ်အလောင်းကိုသူတို့ကပေါ်တင်ပြီးတော့ဟိုဆိုင်မှာဟိုအလိစားဆိုဆိုင်မှာပေါ့နော်ဆိုင်မှာဖြင်းတော့ဆိုင်ရလူလူဖြင်းတော့ဆိုင်ရလူလူကရဲကိုကြောင်းချပေးလိုက်တယ်အဲ့မှာရဲစခန်းကလာရဲကိုတိုင်းဝင်လာပြီးတော့ဒီအလောင်းကိုဟိုညစ်တယ်အဲ့ဒါဖြေရုံပယ်သွားပေါ့နော်မြေပြိုကျမှုဖြစ်ပွားခဲ့တဲ့ဟိနာမိုင်စိုက်ပြီးနံပါတ်5ရှုအပေါ်ဘက်တွင်ကုမ္ပဏီမှမယူတဲ့မြေစာပုံတွေကိုစုပုံထားရာရေကန်ကဲ့သို့ဖြစ်နေပြီးရေတူးအားကြောင့်မြေစာနဲ့အတူရေများရောပါကပြိုကျလာခြင်းဖြစ်ကြောင်းဟိနာမိုင်မှာရခင်ကရေစစ်ကန်နဲ့အခြားလုံဆောင်ရမယ့်လုပ်ငန်းစဉ်များအားနည်းမှုကြောင့်တိုင်းဒေသကြီးအစိုးရကပြန်လည်ပြုပြင်စေခဲ့ပြီးယာယီလုပ်ငန်းရပ်ဆိုင်ခြင်းခံထားရတော့လဲလက်ရှိအချိန်မှာအဲ့ဒီမိုင်အတွက် EIA အဆိုင်အစီရင်ခံစာပြုစုနေစဉ်လုပ်ငန်းကိုပြန်လည်လည်ပတ်ခွင့်ပြုထားခဲ့တယ်လို့လည်းသိရပါဗျ။ထိုင်းနိုင်ငံသားပိုင်မြန်မာပုံမီပတ်ကုမ္ပဏီမှလုပ်ကိုင်နေတဲ့ဟိနာတတုမိုင်မှာ1999ခုနှစ်မှစ၍အစိုးရအမှတ်နှစ်တတုတွင်နဲ့အကျိုးတူပူးပေါင်းဆောင်ရွက်ခြင်းဖြစ်ပြီးတစ်နှစ်လင်ခဲတန်ချိန်ပြန်များမက်ထရစ်တန်400ကနေ900အကြာထွက်ရှိကတတု၏30ရာခိုင်နှုန်းကိုမြန်မာအစိုးရကရရှိကကျန်65ရာခိုင်နှုန်းကိုထိုင်းကုမ္ပဏီကရရှိကြောင်းလက်ရှိအချိန်မှာညီ2100ဧကားပေါ်မှာ2019ခုနှစ်ဇွန်လ30ရက်နေ့အထိလုပ်ကိုင်ခွင့်ရရှိထားကြောင်းသိရပါဗျ။